အလုံးမဲမိင်္ဂပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်ဒါကတော့ဘောလုံးသတင်းဆိုတာတဲ့ UK နိုင်ငံရဲ့နောက်ဆုံးအခြေအနေမြန်မာနိုင်ငံတို့အကွယ်စီအကြောင်းလေး ဒီကိကျွန်တော်တီးသလောက်ပြောပြခြင်း ਨੇ အကြောင်းပါအဓိကကတော့အခုဗြိတိန်နိုင်ငံမှာဆိုွားရတဲ့ covid-19 သူသဖြင့်မျိုးကွဲ covid အစ်စ်ကဗြိတိန်နိုင်ငံအတွင်းမှာတောက်လျှောက်ဖြစ်နေတယ်ဘလောက်ထိဖြစ်နေလဲဆိုရင်ပြီးခဲ့တဲ့29ရက်နေ့ဒီဇင်ဘာ29ရက်နေ့မှာ9,000 2,000ပုံချင်းရှိတယ် daily case နှုန်းလုံးတော့ပြီးရင်ဗော်ရူးနေမှာလဲ9,000ချုပ်ရှိတယ်တေဆုံးမှုကဘလောက်ထိဆိုလဲဆိုရင်စန်ဂျိန်တေနေနဲ့လော့ဒ်ဒေါင်းဖြစ်ပြီးတော့ဒုတိယ wave ပထမပိုင်းလားဒုတိယပိုင်းလားအခုတတိယလိုင်းလားတော့ကျွန်တော်လည်းမသိတော့ ဒါပေမဲ့အခုလောလောဆယ်မှာ980တောင်သိတယ်ဖြစ်တဲ့လူကြီးက900ကျော်ဖြစ်တယ်980တောင်ဆိုပြောချင်တာက Britain နိုင်ငံအတွင်းနဲ့ UK မှာအဆိုးအဝါဆုံးအခြေအနေအရန်ကိုဖြစ်နေတဲ့အခြေမှာအင်္ဂါနေ့က UK အဆိုးရွားကနေသူရဲ့ Oxford University ကထုတ်တဲ့ COVID ကာကွယ်ဆေးကိုအတီးပြုတ်လိုက်ပြီးဖြစ်ပါတယ်အတီးပြုတ်လိုက်တဲ့အချိန်ကမ္ဘာနိုင်ငံတွေမှာတော့ဒီ American နဲ့ Germany ပေါင်းထုပ်တဲ့ Pfizer BioNTech ဆေးဟာကမ္ဘာနိုင်ငံတွေမှာစပြီးထိုးနေပြီ UK နိုင်ငံမှာလည်းစကြမယ့်ဝင်တန်းနေအထူးမြဲမြန်မာ sia uni to to myanmar le see thoe tharar de le shi ni bi uk ma thudipit jamay win dan ni go first try uza pe ni ne sa thoe ni do da ausport ka thout de see ka do let shi american ne ka ba lou ma tinaroe indigenous နိုင်ငံ singapore ma ba sa bi ro we you 3 swain ni de see de a myaji see tat tar da baime ta yaung nu mhong jaraw let shi ka ba ma sa bi thoun ni de fizer ka 95 ya gan naw lot thi ta yaung nai ni hnung shi de lo pyo tha baime tinaroe khu ausport ka thout de see ka do 65 ne 40 athi be shi de da baime kong ja see あ。<music> yang go တတ်တာလေကမ္ဘာမှာရှိတာက Auspore ကထုတ်တဲ့ AstraZeneca ရဲ့ Moderna ဆိုတဲ့ American ကထုတ်တဲ့ C ရဲ့ Pfizer ဆိုတဲ့ Germany နဲ့ American ပေါင်းထုတ်တဲ့ C ရဲ့ Russia ဘက်ကထုတ်တဲ့ Gamle ရာလာပါလားမသိဘူးလေးခုရှိတယ်ဗျာဒီလေးခုကကမ္ဘာမှာတကယ့်ကိုပိုပူလာဖြစ်ဆုံးတစ်ခါထိုးရင်လည်းတัวနှကြိမ်ထိုးရတယ်ချက်ချင်းထိုးလို့လည်းမရဘူးနှကြိမ်အတိုင်းအတာတစ်ခုကြီးရှိတယ် Auspore University ကထုတ်တဲ့ C က62ရာခိုင်နှုန်းကနေ90ရာခိုင်နှုန်းတိအဖက်ဖြစ်တယ်ဟိုဘက်က American က C တွေကတော့95ရာခိုင်နှုန်း ਨੇ Russia ကထုတ်တဲ့ C က62ရာခိုင်နှုန်းတိအဖက်ဖြစ်တယ်ဒါပေမဲ့ 你知道你表哥不？ တန်ဘူကုန်ကြားဆေးဟာမြန်မာနိုင်ငံတို့ရဲ့အရန်အရေးပါတယ်။ဒါကြောင့်လဲဆိုကျွန်တော်တို့မြန်မာနိုင်ငံရဲ့လူဦးရေဝေနိုင်တဲ့နှုန်းနဲ့ကုန်ကြားဆေးကအဲ့လောက်ကြီးကုန်ကြားခံနိုင်တာမဟုတ်ဘူး။အကပနိုင်ငံချမ်းသာတဲ့နိုင်ငံတွေကတော့အမေရိကန်ရဲ့ Pfizer ကိုအဓိကသုံးကြတယ်။ဆိုတော့ Pfizer ကလက်ရှိမှာကုန်ကြားဆေးကဒေါ်လာ20ပဝန်းချင်းလောက်ရှိတယ်။ပြီးတော့သူရဲ့အဓိကပြဿနာကအနှုတ်80ရှိတဲ့အီဂန်းနဲ့မှသူလောင်ရတဲ့ပြဿနာ။ဒါကိုနိုင်ငံတော်တော်များများကအခုပြချမ်းသာတဲ့နိုင်ငံတွေကဝယ်ယူနိုင်တဲ့ budget ရှိပေမဲ့စျေးရတဲ့နိုင်ငံ ကမ္ဘာမှာလူအလိုက်နေရာတော်ရှိတဲ့နိုင်ငံတွေကျွန်တော်တို့နိုင်ငံနေလဲပါတယ်အဲ့လိုနိုင်ငံတွေကြောင့်ဒီဈေးကအထူးတဝအယံခတ်တယ်။ဒီတော့ကြောက်မြန်မာနိုင်ငံအတွက်လည်းပို့ပြီးတော့တင့်လုံးမယ်မြန်မာကလည်းအိန္ဒိယကလည်းဝင်မဲဆိုတဲ့ဈေးပေါ့အဓိကကဇနန်ကာဆိုတဲ့ဖော်မြူလာနဲ့ထုတ်ထားတဲ့ဈေးကအိန္ဒိယမှာရှိတဲ့နမေကျော်ဈေးထုတ်တဲ့ကုမ္ပဏီတစ်ခုဖြစ်တဲ့ SII ကနေ ဟုတ်ပါဒါဒီ company ကကမ္ဘာမှာအကြီးဆုံးစျေးထုပ်တဲ့ company ဆိုတော့ UK ကိုယ်တိုင်ကအဲ့မှာအထားပြီးပြီး million ချီအလုံးနိုင်အလုံးနိုင်ကိုအထားတယ်အခုလောလောဆယ်မှာတနင်္လာနေ့မှာစုစုပေါင်း9,300ကို sorry 9,300ကိုစပြီးတော့ထုံးမယ်သူတို့အနေနဲ့ထိုးတဲ့အခါမှာခ ුණ ပြောတဲ့ Pfizer ကိုသူတို့စပြီးတော့ထိုးနေပြီဒါမဲ့ Oxford ကထုတ်တဲ့ဆေးကိုတော့တနင်္လာနေ့မှာစထုတ်မယ့်အချိန်မှာ ထူပကစုစုပေါင်း9တုပ်ခွဲထားတယ် group 9ခုခွဲထားတယ်ဗျာနံပါတ်1နေနဲ့ပထမဆုံး group 1ကတော့ကျမကြီးဝန်ထမ်းနေနဲ့ဘိုးဘွားကြီးတာမှာရှိတဲ့ဘိုးကြီးအဖိုးကြီးအသက်ကြီးရွယ်တို့ကိုဦးစားပေးနံပါတ်1အသက်တောင်မှ80ကျော်အသက်ကြီးကိုဦးစားပေးနံပါတ်1ပြီးတော့မှဆရာဝန်ကြီးကျမကြီးဝန်ထမ်းနေ front line မှာလုပ်နေတဲ့သူတွေအားလုံးကပါတယ် အဲ့ထက်မှမြန်မာဆရာဝန်တွေတော်တော်များများလက်စပြီးတော့ထူပြီးတော့ပါပြီဆိုတော့ဒါကတို့အနေနဲ့ Pfizer ကိုထိုးတာဒါပေမဲ့ Oxford University ကထုတ်တဲ့ကျွန်တော်တို့ရဲ့ Astra Zeneca ဆိုတဲ့ C ကတော့ကျွန်တော်တို့ရဲ့ Monday မှာစပြီးတော့ available ဖြစ်မယ် UK တစ်ခုလုံးမှာတော့စပြန့်မယ်အခုလောလောဆယ်မှာ Premier League ကတော့ရနားမယ်မြန်နားဘူးတာကိုဆုံးဖြတ်ချက်မချပါနဲ့ Club တွေနေကတော့တို့ပွဲတွေကိုစက္ကန်ဖို့ရှိနေတယ်ဒါပေမဲ့တနိုင်ငံလုံးအတိုင်းအတာနဲ့ UK ဟာ29ရက်နေ့မှာ COVID-19 တူ5000ကြိုရှိတယ်30ရက်နေ့မှာလည်း5000ကြိုရှိတယ်30ရက်နေ့မှာတည်ဆုံးသူက ဘူရီယာကျောရှိတယ်ဂျာမနီမှာဆိုတထောင်ကျော်ရှိတယ်ဒီလိုအခြေအနေမှာအရန်ဆိုးွားတဲ့အခြေမှဒီယောဂါကာကွေစီက စားပြီးတော့ Outpost University ရဲ့ဈေးကိုအတီးပြလိုက်နေတာကတတော်ကိုကံကောင်းတယ်။မအောင်လဲဆိုတော့ကုန်ကြေးဈေးအားဖြေကျွန်တော်တို့တွေ့ကြည့်တဲ့အခါ Outpost ကထုတ်တဲ့ဈေးကစုစုပေါင်းမှ6ဒေါ်လာပဲကုန်နေ။ပြီးတော့သူ့ကိုတာမန်ရေခဲတိုက်တာတွေမှာထိမ့်သိမ်းထားလို့ရတယ်။ဒါပေမဲ့ effect ဖြစ်တဲ့အထည်အမှုနှုံက62.90ယန်းကတော့ရှိတယ်။ American ကထုတ်တဲ့ Mudana ဆိုတဲ့ဈေးကတော့95ယန်းကတော့ effect ဖြစ်တယ်။ဒါပေမဲ့သူကတော့အနှုတ်20ဒီဂရီစင်တီဂရိတ် T အနှုတ်20ထားရပြီးတော့ကုန်ကြေးဈေးက33ဒေါ်လာရှိတယ်ဆိုတော့သူကတော့တော်တော်လေးဈေးကြီးတယ်။ 6ဒေါ်လာလောက်များတယ်ကျွန်တော်တို့ပြောတဲ့အခုအမေရိကန်နဲ့ဂျာမနီပေါင်းထုပ်ထားတဲ့ Pfizer ကတော့လက်ရှိမှာ95ရာကျွန်တော်တို့နိုင်ငံတကာမြေများကိုရောက်နေပြီးမြန်မာနိုင်ငံကလည်းလူချင်းပဲတံပိုးကြည့်တဲ့အခါသူတို့နိုင်ငံတွေတောင်မှသုံးဖို့မဖြစ်သေးတဲ့အခါမှာမြန်မာနိုင်ငံဘက်ကတော့တတ်သားနဲ့နှုံးပေါ်နောက်ရုရှားဘက်ကထုတ်တဲ့စီးကတော့တန်ရောက်မှုက90ရာကျွန်တော်တို့သူကတော့ပုံမှန် UK ကထုတ်တဲ့ Oxford University လိုပဲပုံမှန်ရခဲ့တဲ့တိုင်းမှာထားရတယ်ဒါပေမဲ့သူ့ရဲ့တန်ကြီးကဒေါ်လာဆဒေါ်လာရှိတော့မြန်မာနိုင်ငံအနေနဲ့ ပူပြီးတော့ထီရောက်စွာဝေယူနိုင်တယ်ဈေးတတတာနဲ့ဝေယူနိုင်မှုရှိတာကအိန္ဒိယမှာဆပြီးတော့ထုတ်လုံးမဲ့ကာကွယ်စည်းပါကိုးနိုင်ငံကအခုလောဆယ်မှာကိုဗစ်ကာလမှာလက်လော့နေထ aya ဟိုတနေ့ကဆိုရင်989ယောက် positive ဖြစ်တယ်ဒီနေ့မှသေဆုံးသူ29ယောက်ရှိပြီးတော့ total 3203ယောက်ရှိတဲ့အချိန်မှာအိန္ဒိယကထုတ်တဲ့စီဟာ Auspur University ရဲ့ formular နဲ့ထုတ်ထားတာဖြစ်တဲ့အတွက်ကြောင့်ကုန်ကြမှုကတစ်လုံးကိုတို့က3ဒေါ်လာပဲဈာတယ်။ဆိုတော့မြန်မာနိုင်ငံဘက်ကကာကွယ်စည်းကအိန္ဒိယဘက်က15ဒံ မာယူထားတယ်ဆိုပြီးတော့ကျွန်တော်တို့ရဲ့မြန်မာနိုင်ငံကြီးရဲ့နိုင်ငံတော်အတိုင်ကင်ဘဲဒေါန်ဆန်းစုကြည်ကပြောထားတယ်အိန္ဒိယကလည်းသူ့နိုင်ငံအတွက်ကိုတန်းတထောင်ထုတ်ပူစီစဉ်ထားတယ်လက်ရှိနေထအားအိုက်ဆေးကုမ္ပဏီက SICI ကုမ္ပဏီကကမ္ဘာအကြီးဆုံးဆေးကုမ္ပဏီများဆေးထုတ်လုပ်တဲ့ကုမ္ပဏီကသတို့နိုင်ငံအတွက်တားမှာကအခုလှလောစရာမှာတို့ကစုစုပေါင်းကိုတန်း100ကိုဇန်နဝါရီ1ရက်အကုန်မှာအထုတ်မယ်လက်တော့နေထအားမြန်မာနိုင်ငံကဦးစားပေးနိုင်မှာမဟုတ်သေးဘူးဘာလို့လဲဆိုတော့သူ့နိုင်ငံတွေကိုသူ့အရင်ဆုံးထုတ်မှာသူ့နိုင်ငံတွေမှာအရင်ပူရှံပြီးလုံနိုင်တော့မှတခြားနိုင်ငံတွေရမှာမြန်မာနိုင်ငံနေနဲ့မျက်နှာလေးကြာ WHO ဘက်ကအခမဲ့ပေးမဲ့ဆေးတခုရှိတယ်ဒါပေမဲ့အဲ့ကောင်ကဘယ်စီနေမှမသိဘူး။ဘာကြောင့်လဲဆိုတော့ WHO ကမြန်မာနိုင်ငံလိုပဲနိုင်ငံတော်တော်များများကိုသူကူညီရမှာဖြစ်တဲ့ကြားအောင်ဒါကတော်တော်ဝေးရောပါ။ဆိုတော့အစိုးရဘက်ကမျှော်လင့်ထားတာကကျွန်တော်တို့မြန်မာနိုင်ငံအတွက်ကဧပြီ၊မေလောက်မှစပြီးဖြစ်လာနိုင်တယ်။တစ်ခုအနေနဲ့ကျွန်တော်အတွေ့အကြုံအနည်းဒီ UK မှာရှိတဲ့ဒီဆရာဝန်အကူတယောက်ကသူ့ရဲ့ Facebook မှာတင်ထားတဲ့အကြောင်းလေးကျွန်တော်ပြောပြခြင်း ਨੇ ။သူ့ရဲ့ Facebook မှာသူရေးထားတာပေါ့ဒါသူ့ရဲ့အတွေ့အကြုံကိုပြောတာပေါ့။သူက COVID ကာကွယ်ဆေးကိုဟိုတုန်းကစထုတ်ခဲ့။အခုလည်းကမှသူကဘာဖြစ်လဲဆိုတော့ COVID ကာကွယ်ဆေးကို သူထူထားတဲ့အခြေမှပထမအဆုံးအနေနဲ့ဆသထိုးကစားညမှာနှာချီတာတို့ဘာတို့ဖြစ်တယ်။အနောက်ဘက်မှာတော့နည်းနည်းလေးခေါင်းမှုတွေ၊ကြိုက်တယ်ပုံစံမျိုးရှိတယ်ပေါ့။အဲ့အတွက်တော့ဘာမှတော့ထူးထူးခြားခြားကြီးစံတန်ပြတာ ਈ ပိုင်မရှိဘူးလို့သူပြောထားတယ်။ဒါပေမဲ့ကိုဗစ်ကာကွယ်ရေးထိုးဖို့အတွက်မဖြစ်မနေလုပ်ရမယ့်အချက်ဘာလဲဆိုတော့28ရက်အတွင်းမှာကိုဗစ်မဖြစ်ထားရတဲ့သူဖြစ်ရမယ်။ ပြီးတော့တပတ်အတွင်းမှာလေဖလူဂျက်ဒီမထိုးထားရတဲ့သူပြည့်ရမယ်နောက်တစ်ခုကတော့အဖျားလုံးဝမရှိတဲ့သူပြည့်ရမယ်ထိုးပြီး15မိနစ်လောက်မှသူ့အနေနဲ့အခြေအနေကိုစောင့်ကြည့်ရမယ်ပြီးတော့မှ အဲ့ဒါထိုးပြီးတော့22ရက်အကြာမှာနောက်ထပ်တစ်လုံးထပ်ထိုးရမယ်။ဘလို့လူမျိုးတွေကကိုဗစ်ကာကွယ်ဆေးထိုးရလေဆိုရက်မှာကိုဝင်ဆောင်နဲ့နို့တိုက်မိခင်တွေထိုးလို့ရတယ်။အလတ်ဂျီရှိတဲ့သူတွေအားလုံးနဲ့ထိုးလို့ရတယ်။ဗာအလတ်ဂျီပဲဖြစ်ဖြစ်အရန်ကြီးတောင်းတောင်းအလတ်ဂျီဖြစ်တဲ့သူတွေဆိုရင်လည်းရတယ်။နောက်တစ်ခုကတော့ HIV တို့ TV တို့ဒီလိုယောဂါရှိတဲ့လူစီဂျိုသွေးတို့ကြောက်ကက်လေဖြတ်တဲ့လူတွေလည်းအားလုံးထိုးလို့ရတယ်။အဓိကက အလုံးတွဲရည်ရွယ်ထားတဲ့အသက်၆နှစ်အောက်ကလေးတွေအတွက်တို့ဘက်ကစမ်းသပ်ထားခြင်းမရှိရတဲ့ကြောင့်မထိုးရသေးဘူး။တူကိုတိုင်းကထိုးထားပြီးတဲ့အခါမှာသူ့ရဲ့ reaction ကိုတော့သူကနေ့စဉ်တော့ daily အနေနဲ့တင်းနေ။ကျွန်တော်တို့ Oxford University ကထုတ်ထားတဲ့ AstraZeneca ဆေးဟာမြန်မာနိုင်ငံတဝက်တကယ်ကို useful ဖြစ်မယ်၊ဆေးပါ။အဓိကကနံပါတ်၁ကုန်ကြားဆေးအရန်သက်သာတယ်။နံပါတ်၁အနေနဲ့ Indigenous နိုင်ငံလေးရှိဖြစ်တဲ့အတွက်ကြောင့်တိပိုးတဲ့အခါလည်းအရန်လွယ်သလိုအိန္ဒိယရဲ့ကမ္ဘာအကြီးဆုံးဆေးထုတ်တဲ့စက်ရုံကထုတ်တဲ့အတွက်ကြောင့်အတိုင်းတာတစ်ခုတည်းရနိုင်နေအစောဆုံးအနေနဲ့ ကျွန်တော်တို့ဒီနိုင်ငံတော်အတိုင်းပင်ခံဒေါဆန်းစုကြည့်ပြောထားတာကလေဧပြီမေလောက်မှရမယ်လို့ပြောထားတယ်။ဒီနေရာမှာခါထုတ်ရင်သူကနှလုံးထိုးရတဲ့အတွက်ကြောင့်55တန်းမှားထားတယ်ဆိုလူကြီး9.5တန်းအတွက်ကိုပဲရည်ွယ်ထားတဲ့ပုံအခုလုံးလုံးစင်မှာဒါမဲ့တို့ထားဝယ်ပို့လုံနေတယ်ဆိုတဲ့အကြောင်းပုံဒါမဲ့ UK မှာတော့လက်တော့နေထားရအမေရိကန်ကထုတ်ထားတဲ့ Pfizer ကိုတော့တန်းတရာဝယ်ထားတယ်တို့ဘက်ကလုံလောက်တဲ့ရည်တွက်ဖြစ်တန်းတရာဝယ်ထားတဲ့လူကြီးနှစ်ဆဝယ်ထားတာဘာလို့သူကနှလုံးနှလုံးထိုးရတာကိုဝယ်ထားတယ်ပြီးတော့မှ ဒီတ نين လာနေ့ကစာပြီးတော့ออสเตรเลียยูนิเวอร์ซิตี้ကထုတ်てဈေးဟာ ငါဒိန်း3000ကိုစပြီးတော့ဒီမဲ့အခုလက်ရှိမှာတော့ Premier League ကလပ်တွေအားလုံးကို COVID ကလာအဆင်တမတချင်းနေအားလုံးကိုကြောင်းလေတော့ဘောလုံးပွဲတွေမှာလည်းပြတ်တက်လုံးဝပေါင်ွေမရှိတော့ဘူးအခုဆိုရင်ဘောလုံးပွဲမှာ၃ပွဲရှိပြီဗျာ Newcastle နဲ့ Villa ပွဲရယ် Man City နဲ့ Everton နဲ့ပွဲရယ်ပြီးတော့မှ Fulham နဲ့ Tottenham တို့ရယ်ပွဲလည်းပွဲွှေထားတယ်ဒါကြောင့်ဘောလုံးပွဲတွေအားစားပွဲတွေဆက်သွားမလားမတိကြဘူးတရက်ကို1000လောက်တည်နေပြီ9000ကျော်ဖြစ်နေတဲ့ UK နိုင်ငံက Oxford University ရဲ့ဈေးကိုကုန်ကြေးသက်သက်သာနဲ့တစ်လုံးကို3ဒေါ်လာဆိုတော့လူတစ်ယောက်အတွက်သိုးရင်း 6ဒေါ်လာကုန်ကြမဲ့ပြီးရင်ဒီဈေးကဘလောက်ထိအဖက်ဖြစ်မလဲဈေး cost တခုဇာအနေနဲ့ခတိုင်းဈေးဒီလိုမျိုး cost တခုလုံးစာထတ်ထိုးရမှာလားဒါနှလုံးနဲ့ပြတ်မှာလားဆိုတော့မတည်သေးဘူးအခုလောလောဆယ်မှာတော့ UK မှာအသစ်ဖြစ်နေတဲ့ COVID ပိုးမွားပြောင်းနေတဲ့အသည့်ဟာလေဒါကိုအဖက်ဘလောက်ဖြစ်လဲဆိုတော့လဲစောင့်ကြည့်ရမယ်ဒါမဲ့တည်ကြတာတော့ကျွန်တော်တို့နိုင်ငံကလည်းဝေထားပြီး ဖြစ်တဲ့15တန်းရမယ်ဆိုတော့ဒါကောင်းတည်းမှာ UK မှာတော့ကျွန်တော်တို့ကဒီကျွန်တော်ပြောလို့ပေါ့အစိုးရပေးထားတဲ့ list ရှင်းမှာကျွန်တော်တို့ပါတယ်ဒါပေမဲ့ကျွန်တော်တို့က베စီနိမ့်မယ်သူတို့က group 6ကိုခွဲထားတာဗျာပထမ group second group ကကျမကြီးဝင်တန်းဒီ front line မှာရှိတဲ့တောင်ရှိသူတွေ pdo မှာအသက်ကြီးတွေဝင်ပြီးဘိုးဘားကြီးတာကလူတွေနဲ့အစင်လိုက်အစင်လိုက်ထိုးတာခုနကဟိုအကိုထိုးထားတာက UK ရဲ့အမျိုးသားကျမကြီးဖွဲ့စည်းဖြစ်တဲ့ initiates မှာသူကဆရာဝင်ပါတကူဖြစ်လို့နေလို့သူတို့ကဦးစားပေးထိုးခံရတဲ့သူတွေမှာပါလို့သူတို့လည်းထိုးထားတာဗာဒါကလက်ရှိနေထိုင်ရကဘ နိုင်ငံကရောမြန်မာနိုင်ငံကပါအရေးတကြီးလိုအပ်နေတဲ့ကဝွေစေးဟာတနင်္လာနေ့မှာစာထုတ်တော့မယ့်အချိန်မှာ UK နိုင်ငံမှာဘယ်လို reaction တွေရှိကြမလဲ။တစ်ဖက်မှာရောမြန်မာနိုင်ငံတွက်ရောဘလောက်ထိအကျိုးဖြစ်နိုင်မလဲ။ဒါကြောင့်လဲဆိုတော့ဒီစေးကကျွန်တော်မြန်မာနိုင်ငံမှာထူးမှာဟုတ်။ဆိုတော့အဲ့စေးရဲ့ reaction ကိုကြည့်ရမယ်။အားလုံးကြည့်ပြီးတော့မကုံကြစီလဲတတ်တာတယ်။အိန္ဒိယနိုင်ငံကထုတ်မယ့်မြန်မာနိုင်ငံတွက်ဝယ်ယူမယ့်စေးဟာတနင်္လာနေ့မှာ UK မှာစတင်ထုတ်မှာဖြစ်တဲ့ကြောင့်အဲ့ရဲ့ reaction ကိုကြည့်ရင်လည်းနောက်ထပ်စိတ်ဝင်စားစရာ ကိုဗစ်နဲ့ပတ်သက်တာတွေအားကစားနဲ့ပေါင်းပြီးတော့ပတ်သက်တာလေးတွေ ਨੂੰ ဆက်ပြီးတင်ဆက်ပြီးပါပါညီမနိုင်ငံသူနိုင်ငံသားတွေအားလုံးကြားမှကြားပါစီလို့ပြောနေအားလုံးကိုနှုတ်ဆက်ပါတယ်ကျေးဇူးတင်ပါတယ်ဗျာ